မြန်မာနိုင်ငံရဲ့ပထမဆုံးနေရုံကြီးဆွေရင်တုံးရေပေါ်လက်ဆက်ဓာတ်အားပေးဆက်ယုံကိုတိဆောက်သွားမယ်လို့တက်စစ်နှင့်ဆွေဝင်ကြီးဌာနပြည်တော်စုဝင်ကြီးဦးဝင်းခိုင်ကပြောကြားလိုက်ပါတယ်။လက်ရှိတိဆောက်ထားတဲ့ရေအားလက်ဆက်ဆက်ယုံဧရိယာတွေမှာတိဆောက်သွားမှာဖြစ်ပြီးဟိုက်ဒရိုဆိုလာဟိုက်ဘရစ်စနစ်နဲ့လက်ဆက်ဓာတ်အားတွေပုံမှန်ထောက်လောက်နိုင်အောင်စီစဉ်ရတာဖြစ်တယ်လို့ပြည်တော်စုဝင်ကြီးဦးဝင်းခိုင်ကဆိုထားပါတယ်။ပထမဆုံးဆက်ယုံကိုနေပြည်တော်ကောင်စီနယ်မြေမှာစတင်နိုင်ရေးအတွက်နိုဝင်ဘာလ22ရက်နေ့ကတွားရောက်ကြည့်ရှုခဲ့ပြီးနိုင်စင်တုံးဆွဲမှုတွေတိုးတက်လာတဲ့လက်စစ်တပ်အားကိုအရင်မြစ်မြို့ဆောင်ကနေပါဝင်ထောက်လောက်နိုင်ရတဲ့အတွက်လက်စစ်နှင့်ဆွေးဝင်ကြီးဌာနရဲ့ကြိုးပမ်းချက်ဖြစ်တယ်လို့လည်းသိရပါဗျ။ရေပြင်တာမမဟုတ်ရေအားလက်စစ်ထောက်လောက်တဲ့ရေလုံကန်တွေရဲ့မျက်နှာပြင်ပေါ်မှာတိဆောက်ထားတဲ့နေရုံကြီးတုံးဓာတ်အားပေးဆက်ယုံစီမံကိန်းတွေဟာပြန်လည်ပြည့်ပြုံးမဲ့ဆွမ်းအင်စီမံကိန်းဖြစ်ပြီးရေပြင်မှာတိဆောက်တဲ့နေရုံကြီးတုံးဆက်ယုံတွေရဲ့ကုန်ကျစရိတ်ဓာတ်25ရာခိုင်နှုန်းအထိစိမ်းနှုန်းတက်တာတယ်လို့ကမ္ဘာပြန်လည်ပြည့်ပြုံးမဲ့ဆွမ်းအင်အတင်းကပြောဆိုထားပါဗျ။လက်ရှိမှာနေရုံကြီးဆွမ်းအင်တုံးဓာတ်အားပေးဆက်ယုံ29ရုံကနေလာမယ့်နွေရာသီမီလက်စစ်တအားထောက်30မဂါဝပ်ထုတ်လုပ်နိုင်ဖို့ဆောင်ရွက်နေပြီးရေအားလက်စစ်ဓာတ်အားပေးဆက်ယုံ28ရုံကလည်းနှစ်စဉ်ပြည့်မြ2600မဂါဝပ်နာရီထုတ်လုပ်ပေးနေတယ်လို့သိရပါတယ်။လက်ရှိမှာရေအားစွန့်အင်ရေးမြင့်ရရှိနိုင်မှုအပေါ်မူတည်ပြီးပူတာအောင်မြို့နယ်ကအထက်နန့်ထွန်းဟုံးမလင်းမြို့နယ်ကနံပငရေအားလက်စစ်စီမံကိန်းတွေကိုအကောင်အထည်ဖော်နေပြီးဒီတော့ရေအားလက်စစ်စီမံကိန်း60မဂါဝပ်ကိုဩစတြေးလျခြေဆိုင် Andra Hydro GmbH Company Limited ဆွေလီတုံးရေအားလက်စစ်စီမံကိန်း681မဂါဝပ်ကိုပြင်တဲ့နိုင်ငံ ETF Company Limited နဲ့အလဲရဲရွာရေအားလက်စစ်စီမံကိန်း935မဂါဝပ်ကို GBBOT စနစ်နဲ့နော်ဝေးနိုင်ငံ SN Power Company Limited တို့နဲ့ဆောင်ရွက်ဖို့စီစဉ်နေတယ်လို့တက်စစ်နှင့်ဆွမ်းဝင်ကြီးဌာနထံကသိရပါဗျ။